ကိုမင်းပြောပေဦးနဲ့မလားမားလို့မလားပြီဦးကဲကဲစာတမတ်ရပါနော်ကျွန်တော်စာပဲပေါ့တယ်ဝမ်းလက်ပါပမန်းမလားလို့မားလို့မလားဦးဟုတ်ဒီခန်ကြီးရေခွေးကြီးလာတယ်နော်လုံလဲပြန်လာမင်းဦးတာမင်းလိုက်ချာသေးတယ်ခုကလမ်းဟာဘာနောဟာစီရေငါးလေးလားငါးလေးလားငါးလေးကျော်ပါငါးလေးကျော်ပါဟာရှမ်းဘက်ကလားရှမ်းဘက်ကျော်ပါဘုရေကျော်ပါအဲဒုစုံပြကဲတော့ကြိလဝဲမှာနော်ကဲရှာဘက်ကတော့ပွဲတမတ်ပဲရသေးတယ်ငါးလေးကြောနေတယ်ဘွေမင်းရဲ့ကိုကြည်မဆိုရင်ဖြင့်ငါးလေးတော့ကြောနေပြီမောင်တော့ကောင်းပြီကျန်တာလေးစားပေးပါလဝဲပါนี่แหละบ่เลยว่าคลามลมสดใสของพระยาครับวันละบ่เนาะพี่น้องซาเวต้องนั้นเลยวีบ่เนาะต้องบ่ได้ขึ้นมาตั้วซะครับကဲအဲ့လောက်ကွာပြီဆိုရင်ဟာရအဲ့လိုမျိုးဆယ်ပါးရအဲ့လိုလွယ်လွယ်လေးပေါ့နော်မကွာရင်ကွာရင်မိမှာကဲဝမ်းလက်ပါနော်ပြီးနောက်စားပေးဟောင်းသားလေးရာသာကြီးလေးမဲအဲအဲ့ဒါကြီးကြောက်ရတာလို့ကဲတူးလက်ပါနော်စားပေးရိုးရိုးနှလုံးပေါက်သွားပြီဒီလိုပြောတော့ဟာလေးရှမ်းဘက်ကတော့ဘေးဘေးကြီးကြီးငားလေးတွေကြောကုန်ပြီလူးလက်ပါနော်ကောင်းတယ်ကွာအေးကြာရင်ဟောကြံကြောင်းငါ့ကို6တော့ကိုမိလားเอ้ยมีๆๆนี่ครับยาแล้วยาแล้วเสียจริงอ่ะขอมาเสียครับยาอ๋อจะดูละป่ะเนาะไม่เอาดิไม่เอากว่าจะอ๋อไม่เอาล่ะเสียแล้วไม่เอาป่ะဝေးပါနော်တောက်ပြထိုးတယ်တောက်ပြစားပြကြည့်ရနော်စီးပေါ်ရပါတယ်လတ်တူပါနော်ကိုကျောင်းသားစားပြရိုင်းပိုင်းပေါ်ဝေးပေါ်ခါရောက်ပေါ်တယ်အမေအော်ဟိုမှာဖနက်နဲ့ဆိုရဲနတ်တာကလည်းအဝါမမင်းကတော့ဝဲမလို့တော့ပဲလို့ကောင်းလုံးပါတော့ဘူးတူလက်ပါနော်ဖိနိုစားပြတော့ပါရာစားရမှုမှနောက်ထပ်ဝါတလုံးမားတယ်ကွာပေါက်ပြန်ပြီကက်သတိလက်ပါနော်ရာသာကြီးအဲ့ဒါကြီးဆွဲရမယ်ဘုလားပါဟာဆန်နဲ့ငါးသုံးနေအောင်ကြောကုန်လောက်လာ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 ပွဲရှိတယ်လို့ပွဲရှိရစာလက်ကလာကျက်လက်တည်းပါနော်မန်ကာစုပ်စုပ်ဟောငါကရယူတော့လေတည်းလက်ပါတည်းလက်ပါမရမရပါတော့ထောက်ပြန်ပါဖလာငယ်ဟောပါလားကြာသားကြီးကြာသားကြီးလုံးသားသုံးဆိုင်ကြာသားအဲ့ဒီလိုမင်းတို့ကလာတော့တွေးမပူသေးဘူးလားနည်းပြောင်းမယ်စာပဲချင်း3လက်ပါပဲမတမရဘူးလေနော်အဲ့ဒါရေချင်နောက်ထောင်မယ်ဆိုရင်တော့ထောင်ပြတ်တာနဲ့ဟောဆင်မယ်ဆင်ပါမမီးဦးချောင်းပါ
这俩锅我都没有敲嘛，大王没丢的，这哪个的呀？大油的这边。这俩子地方了。要要好了点再。对，来这里吧，我教他啥的。好。对对。哦，高来了，我那边站了，不挨眼了。不呀，不挨兄弟了，不挨，那他不挨兄弟了。嗯，他那工地站的不？工地站的不挨兄弟，他不挨，那不挨。我兄弟，他没干那啥，老有别的设备了。他没干那啥，老的别人白买了。对对，白买白买。对，没要的，没挂完，没挂完的，有的。有有多少？我也咋的呀？哪东里交呢？哪里背呢？啥背没包着过，我都不买你。啥背没包的？阿路路的吧？阿路路的米嘛？我呀，苗岭这些，没米呢。你说的啥别钱没呢？啥别钱？别货。哎，阿路路的米嘛？这地里了吧？喏，没米呀的。这地里来偏老的。给。加啥？哦，加吧，喏，好嘞，好嘛，一两斤，几块多几毛了？牛，阿弟几毛了？几毛了？就那嘞，不够买药了啊？现在都完成了，给拉低吧，喏。三，三百加了，喏，没变的，一个多的，哎，哎，哎，回来了，进厂的，三百加那边了，喏，没变不高的，一个多的。这地里了吧？喏。这皮牛干不路边抽我们来接啊？宝马的哥，悠悠都江湾里边叫完的喏，俺那里多少钱？得多少子啊？喏，太贵喏。你爱不不买那都看那边没问。明天你不呢？我讲明天你不没事吧？是吧？明天又来么老呢？拉破完了。他妈个表面的，你那么老保安表面，保护我的平安一些，没毛病。哦，掏哪来酒？他来表哦。lu lu ni mi biam no ni yang lu ku pon man ka ma ore ni ya de ma kha da me kaung lai chao ngai da chi yin ta li mi yang mi yang ni ya to to mi di bo ba lo na kaung na ke pho la ba no ke no sa ve pai mi chao ba o lu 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 la be u li lo khwa la o a be ya ko me tan ni be de ko me be ma la ni bia ni这个叫啊，我妈说了，他们干嘛会？哈哈，来嘛，我过来扫地了吧？那那就了嘛，那那那交费了。啊，等老板呀，从哪里过的？哦，别的。哎，老便宜，老便宜，不都这么拉到屋的？老大的家伙，哦，高嘛是吧？这不必要了，上将可以，可以北京有台么啦？不必要上级吧，谁家的你家吧呢？对，那我跳出来了，真的。啥子钱来破吧？喏，交了啥子？到哪里？有人出不来呀嘞？
ကဲစားပကတော့ဘယ်ကနေထောင်ကြမလဲ။ဟုတ်။ဟေး။အာမရပါဘူးနော်။တစ်တပွဲမပြီးသေးဘူးကိုယ်တစ်တပွဲကဒါနှစ်နှစ်ပွဲချင်းခံနော်။ဒါကြီးမှတစ်တပွဲ။စားပကတော့ဘိုးဘော်ယူထောင်ထိုးနေတာ။ဟိုလက်ပါ။ရှင်သားရိုင်ရွာ။ดาวเลยดีดาวเลยไอ้เนี่ยผมจะยังไงไอ้นี่ก็ความไม่ครับนะครับ1นัดจะต่อครับโจ๊กโอเคจองตาอ่ะจองเนี่ยเอาอ๋อเนี่ยนี่อ๋อคนน่ะจะซวยนะแต่ก็ห่มป่ะมาดาวว่าก้องนึงก้องเลยเนี่ยแม่งมาแล้วแม่ใจเนี่ยพระเนี่ยซวยเลยบัวยี่อ่ะเลยจ๊อกเสียยี่เลยจะโพล่ะป่ะเนาะแต่พี่น้องซาเป็ดเลยโซคครับโคมาลองโคมาลองทีละทีละสีกาสีกาชาลิมะเมมาသူတို့ဘယ်လိုစနေညမတည်ပဲဘုညာရီလာတယ်စနေတနင်္ဂနွေကြောင်းသားလေးမှာဆိုင်မှာဆိုင်ရောစီအာဘိုးလက်ပါနော်ကျွန်တော်စားပေးပါဟုတ်ကဲ့ဟောလေကွာအပစ်လွယ်ရည်ရောပါမဟုတ်လားဖီနိုပဲလိုက်တယ်ဟောပါโอ้สวัสดีครับที่มาลาสตาด้วยนะครับมาดิบาลุโหลเลยโหปอกซะแล้วนะอ๋อครับผมครับครับมาเนาะยาซาอีตาเยบัวแล้วตะตะตะซะซะซะมานะเนเรนี่จะโดดได้แต่ตะบอดได้เลยเลยไปเลยไปเสียอ่ะเนาะเลยไปเสียมาแกซาเฟตะลอป่าวดิเนาะจองล่ะวันโพบ่าเนาะเบลูก็တော့กวยตัวอยู่จ้าจ้าเสียละจุ๋นไหนมาวะเนี่ยโอเคกว่าเราไหนดีจะนานแล้วมาแล้วมาพี่เนาะวันโพบ่าเออมาเนี่ยจ้างนักการเนี่ยก็เลยเอ้ยผมว่าบูรอยมีชีกุ้งทําแล้วก็เลยအဲ့လိုအဲ့လုံးလေးတော်တော်ကောင်းတယ်ကွာတို့ရတယ်ကဲမိတယ်နော်ဟေးအဲကြော်ပါဦးနော်ဒါပဲချက်ဆက်ကြည့်မြောက်ရောက်နေပြီအတိုင်းလာမလို့တယ်ဟုတ်လားဘိုးကျော်မဘိုးရွှေချောင်းလိုက်ကောင်းတော့ကွာသူလာတော့တဲပွဲထက်ကြည့်ရတာခိုက်တာပါလာလို့ရှိရင်ဝင်းကိုခိုက်တာလဲဆိုရင်တော့ဒီကရုံပါဦးကိုနှစ်ဘက်ဟိုလာယူတို့ဘွားတက်ပဲနော်နှစ်ဘက်ဘွားကြော်เสียวทองจ่อแล้วไม่อยากอูเนาะบัวเนี่ยไปจ่อมาอ่ะเฮ้แกป่าวเลยเนาะกูจ้องละซะไปกูโกว่ะแกนมัดตัดตัวเนาะเบน่าเลยก็ไทม์กันมากูไทม์กันญาติมากูจ้องบ่ร้องมาดิเนาะแกกูจ้องละเลยซะไปนำลงเปียป่าวถ่ายเนาะกูโพว่ะหลาวๆๆไซบ์ไปทะลุได้ตัวนี้ก็เล่นดีนะครับนะครับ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 ကဖို့တူပါနော်တို့မရလို့မနေရမကြည့်တော့ပြီဖေးကြီးလို့ရင်ကိုမင်းကိုဆက်သွယ်လာလေကိုမင်းဘေးမှာတူအရှမ်းမကားကြီးထိုင်ယူနေတယ်လို့ဟမ်ရဲလေးလေးသူကတောင်ချီတောင်ချီတောင်ချီကိုဆက်ကတလုံးရောင်းခြင်းလို့ပြောပါတယ်ခင်ဗျာကျွန်တော်လိုက်ရောက်ကြားတယ်ကြားတယ်မလွတ်နဲ့မလွတ်နဲ့ဒီဘန်းတော့ကိုရအောင်မအော်ဒီဆင်းပဲလာကြည့်တယ်ကြက်ကောင်းပါအဲ့တော့ယာစာကြီးဟောရောင်းလိုက်ရအောင်ดูโพบ่เนาะอํามาตย์ก็ว่าซาเปกวนๆเนี่ยปอกออกมาแล้วอํามาตย์ก็ว่า
Con này qua. Đi qua. Té mà lâu là té đâu mà chịu vẫn tập đi về chịu được. Lâu rồi. Nó đâu mà đuổi mình. Cái cô đua nó. Có thể bay cả ngã về nền. Con này qua. Cái sao bây giờ lâu bảo đấy nó chọn nào. Phải đua. Con này thua chả. Tôi nói như thế nào thôi chứ. Bây giờ ngã về nền đi. Bây giờ đi bay bảo em rồi mà. Đi bay rồi. Đi bay rồi nó. Ông còn chê à, mà chê vào. Đi bay rồi. Đi bay rồi. Thái mấy cái thằng nó dù bê. Mà quên mấy lại thái mấy cái này lại bị tên đi đấy. Ai đã. Không nào bố, thái xa bị chê à lại. Vì dù thua ra, tôi mì chả. Khoa ta gà lại, mà nãy bê chê à lại. Nhưng mà đi ra hồi ra, quên ra là mẹ. Khoa hồ, phần này dì này, nó phong phong này. Ồ, xe thả đấy. Xe thả rồi, nó đi biến chi à là bán nhỉ. Ê, bao bì nó. Chào ông ta. Cái tí đi phải bán đó, cô cháu ta. Cô cháu lông cô lông bọng này, sao bê gà rồi. Cô xài gà bê mà bê dì lại đây này lúc. Ê, đây bê dì nè. Cái sọ. Ô bà này, tớ lông. Tớ lông cháu mà cô cháu ta. Cái tí đi phải bán đó. Cô cháu, đi bê đào mong nhìn nó. Ê, con này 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 con Nè nè sẽ nhá. Ê. Ô quá rồi quá đi mà. Cái sao bị chơi 3 phải bạn. Ê Lego, Lama, Lego, Lama, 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 Lucian lắm mà mình lấy mà hey, mấy này mấy này, ô bao mà quá. Bao nhiêu mà? Cái sao bị chơi phải phô vào nó. Kia lên mới xíu rồi, kia lên mới lão. Khi nào cóng, khi nào cóng mà phèo nữa. Khi nào cóng, chưa nào cóng này mà phèo. Chỉ đâu này là phèo. Cóng ngoài qua, cóng ngoài lại cóng. ได้เลยไอ้บ่าวบ่าวเลยพี่เนี่ยสวัสดีครับพี่เจ้าโค้ชไปแล้วกูจองหน้าซะไปเด็กก็แม่นบ่ได้เลยต้องบอกว่าก่อนมาเลยฟังนี้มีรองเท้าฟังนี้ไม่มีจะไปไล่ใครเนี่ยไม่รู้ไล่ใครอะไรอย่างนี้ไอ้นี่โค้ชก็ว่าเนี่ยไปโค้ชอ่ะเนาะพี่นุษย์ซะไป lúc lúc đi mà chắc đi mà chỗ đi chỗ đi chắc mà chỗ à cái phố phải mà nó mà gà đó tấm mắt ra lúc quá rồi mắt đuổi nó chỉ còn cái gì ồ ồ
你要下播了，我哈，我不用了，对吧？你们叫没有没有，他们下班来来的多，多吧？这边招那里的我是吧的。对，高门外有进，高门。来来来，来来谁？来来谁？奶奶在没？伢子就上路外表来呀。谁弄这么老贵？谁弄的？对不着，对不着。我吧，阿贝你。都快完了，搞那个。哎，你招吗？招吗？还二来呢？行，那干了，煮了，行了。打完了，打完了。别急的，别急的。他是老年人，俺俺里比你的呢，听到吧？老板，他怎么的？这乡里头，俺里比都嘛呢？真的是要那个要我了哦好买了这个一把可以这个一个可以看的呀这个起码看的给来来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 来这快饿完了。我哪里背你的？你多少里？我往哪里背？我去外乡背的嘛了。想往哪里背的嘛？我后背多少路？我那哪样的？我往乡背几多？你背，你背。家庭忙忙，国家紧忙。比如说哎不一比如说高那个这三个我高哎你要买呢没有吗没有没有没有拼到我那我没有出我那高清盘还有我那拼到三位这高那个你的交警的来高交场啊来我们现在压逼都不怕不怕就不买都那种了对北京路径国民都是哪个吧那他们就不买北京路径先不干你今天路的拜拜给拿着买压逼给压大逼啊，这把捏你来了。
အမေအဲ့ဒါဆိုရင်ကျွန်တော်လေးမလာကျွန်တော်တို့ဒီမှာတော်တော်လေးကတားလိုက်လို့ရတယ်ရပ်တားလိုက်တာဟုတ်ဘူးဘာမှစတိုင်းမကတ်ဘူးအဲ့ဒါကတော့မင်းကလည်းဘယ်လိုလဲဘယ်လိုရတယ်ဆိုင်းတွေကတော့ကျွန်တော်ဆောင်ပေါ်တာဆိုင်းတွေကတော့ကျွန်တော်ဆောင်ပေါ်တာဆိုင်းတွေကတော့ကျွန်တော်ဆောင်ပေါ်တာကဲထောင်ကျော်နဲ့အဲ့လိုပါဒါနဲ့ပြောနေရတယ်ထောင်ကျော်ရတာမရတာသူဆက်တဲ့ပုံမှာပဲမှုတည်ရတယ်不是啊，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 ကိုကြီးဘာဖြစ်နေလဲလို့အစ်ကိုကအကုန်လုံးကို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 ပေါ့လေကိုကမားတဲ့ကောင်အရင်ဆုံးပြီးအောင်လှုပ်လိုက်ရမှာဟောတောင်ပြေကပြေဟောလေဟောဟောကဲဆယ်ကျော်ထောင်ကျော်ရပါတယ်နော်အစ်စင်အစ်စင်လုံးထောင်ကျော်ဆယ်ကျော်တော့မရပါဘူးထောင်လို့ကျော်တော့ရတယ်哎呀大姨呀大姨你搞弄哪里可得记得了他不买我买了没呢咱们走这拍我吧喏妈妈的我家里现在不讲给妈妈的也不用你看你那么多奶米了奶米了哎谁哎谁哎谁这拍欧巴那给我叫那啥呗哎谁呢这爆完了这超慢俺们吧那给我叫那啥呗这龙爆完吧原来没骨头鸡就能阿拉玛的呀嘛不能米的嘞这谁来的嘞就能爸妈给我爸妈到嘛不到他了完了就把手烧的吃的嘛吃的要压得多多多了到来表面有完了就说到了也到了没到屋的时候烧的鸡变出来了拉拉进一下看看拖拖进嘛给拍摄吧喏我叫他这么大呢喂喂喂好玩了咱们先去拍吧我明天要我明天要抓了一下不那边的吧兄弟都我叫你谁我叫拍摄吧好的哇哇你拍没拍没喂这下面拍完了对咱们的管理那个来了什么东西是都买了哦是都买给你做的可能买给你清楚对我找那都那么大爸爸呢那么可能大爸爸一起那么可能给个妈嫁的了给个我的妈的我就那都看一眼我给妈了给嫁的了要的爱心妈妈就那都吃的了就那我外国我去我外国我去我不敢说了两条面包这个别人们点水吃了我那来都别吃干的水好的拿着就对了太黏了
差别嘛呀，这种嘛，这种，进不来，进不来，进不来，进进，没得没得，要不，要不，这搞嘛呢？再看，所以 A B 么，有哎不，所以 A B 包这点啊，这边抢，这边抢，这边抢嘛，阿妈去，八百不都能，咱不是嘛八百去的，这俺们可能没办了。咱不是嘛玩，这拼都三百吧。对，他跑完了。今天搞的，跑完了。哦，七边的来七了，不溜了。不溜了。这毛不溜的了。咱不要嘛了。啊啦，不要嘛。七边不来七了。对了，来七了，就来七了。好。不能管你们家来七了，不能管。不溜也不溜，过山了。给敲麦困难麦办了。来地了，保安的吧呗。保安。国民党喜欢的，那毕竟都全部三百片面，那都呢，乡里呢。因为打的路那也没看到路，我也没怎么。给那车。哦。我们要别把今天扣你，不老说他了，说压力了。不赚不了，马上老被赚了。啊，超卖可能卖完，那拼到三百万。现在没哈了。哈哈哈哈哈！他妈没给呢。他先都有脑啊！他们讲有没的，不着急啊。有没了，不要来，你那好有。啥不来的，不着。有没了，不要来，也不着急。不着急，不着急，有没啦？过一面有没的，他们。那好有没的。那好有没的，有没的。都啊，叫他不干了。叫他叫他不干。不啦。叫我们啊。不着急啊，先不干，有没啦？有没说有没了，走吧。来。给，宝马是吧？啥垃圾？咱别买别贵。哦，原来民国的，啊，都原来被国主席批的呢，批的呢，行吗？啊，原来有呢，那朝，国主席那朝。哦。原来呢？哎，那朝。哎呀。我们要买。国主席有来，那么国民表表哎。对，超卖困难买吧，那。小姐，我们看的吧 ，OK 的，估计 OK 的，这可能买超买吧。我找那啥的，有嘞有嘞，可以有嘞，我们这样那场有嘞。聊好胖的。哎哎哎，讨论下哩。超哪里？超哪样哩？嗯。到那跑脚。哦，没有。那这趟我压的。啊，那这趟我脚上压的。那现在不留外面拿牌啊？脚压的。你来他们干嘛来了？没看到。那现在不留外面脚压的。对，三百钱，三万四万，那我们买高了。哎呀，高了。好长半夜的，好的长路半夜。光的光的没钱有吗？那我吃饭呢？太阳没晒着呢。这设备嘛呢？大家你不要过，大家不要买五，老奶奶烧五。对对，他来这个，高买个加大衣，这边我这张老叫你来去。他那不是过来看你吗？好的，看你白来他了，白个先白碰上了，白来你拿吧。白家白家的。
တို့နိုင်မှာသူတို့စားမှာကဲ7 7ပါနော်ကျောင်းသားစားပဲပါ7 7ရေရေကြည့်ပြီးဟဲ့လားသူတို့ကသူတို့ကသူတို့လောက်တာမစားဘူးအမကောင်းတယ်ကောင်းပြီနှစ်ထပ်ကိုတောင်းတာလေကြည့်အောင်ကြည်နေကိုထားကားဆိုတော့တော့လာပါဘူးဘယ်လိုလဲတော့မပြောဘူးဒီလောက်မှမရဘူးအုံးတော့မှမဖုံမဲဖုံလေကဲ6မှတ်9မှတ်ပါနော်အမကတော့မလို့လေကိုကြမ်းနေကြအိုးကိုကြည့်တော့ကြမ်းတော့တော်တော်မြည်တယ်အကုန်လုံးနော်တော်တော်မြည်တယ်အကုန်လုံးမင်းတို့ဖဲမင်းတို့ဖဲငါလည်းတော်ရုပ်ပေးမှာပါတော့တမန်ကြမ်းမှာတော့ငါပြည့်ရလေငါတော့မြည်တယ်ဟာပြည်လောင်းပိတ်ဟုတ်တယ်လို့ပါသားပေါ့ပြည်လောင်းလည်းမပြိုးမင်းတို့ဖဲမင်းတို့ဖဲတို့တို့သွားတော့ပေါင်းပါပဲမင်းသားကြီးခရောတော်တော်မြည်ငါမြည်ရတယ်တစ်လုံးကောက်မိပါလေခင်ဗျမင်းသားကြီးနောက်လည်းဖဲတော့ကျေကိုကြောင်းသားတလုံးလောက်လာပြီအဲဝေးပါတော့ပြီးတော့ကတော့ကိုကြောင်းသားစားပြီးဝေးပါတယ်ညီမတို့ကယူလိုက်တာတဲ့အညီမရောက်တယ်တော့ကိုလည်းလိုက်လွဲ့နေတာတော့ယူမဲ့လို့ရှိကွင်းနဲ့လာမှရှင်ပြပါအညီတော့မှတော့ယာစာကြည့်ထိုးတယ်လို့လဲရတယ်ဘာမှမပြေဘူးတော့ကိုရတော့ကသူတို့ရှမ်းနေတမတ်နှိမ့်တာနော်ခုနမတ်6မတ်ဒါပေမဲ့ကိုတို့ကြည့်ရတော့အဲ့ဒါလည်းရှမ်းဘက်ကတော့သူက2000ယူထားတယ်ဝယ်ပြီးတော့ဖြစ်ပေါ်လိမ့်မယ်စသုံးမှတ်ကြရင်တော့ဒါကိုရှင်းတိုင်းနဲ့ပြီးရပေါ့နေကွာနိုင်မချက်ညောင်ဘက်ကနောက်တော့ရမယ်တဲ့ကိုအမေကိုပြောဟုတ်တယ်ကိုတို့ကြည့်ရညောင်ဘက်ကနောက်တော့ရတယ်ငါမရဘူးလားတဲ့။ငါယုံမလားတော့တုံကြီးတို့ယူပေးမယ်လို့။ပိုင်ပိုင်မင်းကဘယ်ကယူဖို့လဲမှာကိုရင်းမင်းကမြန်မာဘက်ကယူနေတယ်။ပိုင်ပိုင်ကသူမရဘူးလား။ပိုင်ပိုင်ရှမ်းဘက်ကယူနေတာတော့။ကဲ7 7ပါနော်ကိုကျောင်းသားစပစ်ပါ။ကိုတို့ကြီးကတော့မှယူလိုက်ပြီးမှာကိုရင်းမင်းနဲ့။ပိုင်ပိုင်ခုနကပါရှမ်းဘက်ကယူခိုင်းတယ်။ပြီးပြီ။ဟာမောင်လေးကထွက်လာပြီ စီနေရောဟေးဘာလို့ဘုရားထောင်းလို့မဝင်ပြေးသွားတယ်တော့ဟောတော့ငါကကလည်းဖြတ်ဖို့နေရယ်စားရပေါ့လားအဝေးကျွန်တော်ဘေးချင်းမလို့ဘူးနော်ဒီကွင်းထဲလာကမှာအဲသူတို့ကရန်နှစ်ယောက်ဆွဲတာသူတို့ချင်းချင်းလို့အတိတွေမို့လို့အချင်းချင်းမို့လို့ပါးစပ်ကဆွဲတာသူတို့ကရတယ်ကဲကိုကြောက်တာသားဘက်ကလည်းဘလိုထိုးတာလဲတော်တော်လို့ကြည့်တယ်ဘယ်လိုလဲမှာဘယ်လိုလဲဘယ်လိုလဲဘေးကြီးလိုချင်လေအမကွန်မန့်မန့်နေတဲ့လူချင်းချင်းမှာတယောက်တယောက်ချိတ်ပြီးတော့မှာ Facebook ကနေ join ယူချက်ပို့ခေါက်လိုက်တယ်ကဲကဲဝိုင်းအေးပေါမောကဲအမတူသွားပြီနော်7 off မတူရင်တော့ကြည့်ကောင်းပြီဘယ်ရရှိလဲဘယ်ရရှိလဲခိုင်းမှာထိုင်းပါအာထိုင်းမှာကဲကိုကြီးလိုက်ပြီဘာဘင်းနဲ့ဟောင်းလိုက်ဘူးမယူမဲ့လူတွေကရှိတယ်လို့တော့ကြည့်ကြရတယ်ဘာပဲယူမဆိုင်ဖုန်းထလာတယ်သွားထားယူရတာပစံလာကုန်းမလို့ချင်းထားမယ်ဘူးလည်းငင်းပေးကြမလို့လာကုန်းမပေးကြဘူးဘူးရရမ်းကယူရတာဟုတ်လားဟုတ်ကဲ့ရသာကြီးအေးကောင်းပါလားဒီမှာယူမထားယူမဟုတ်ကောင်းပါလားဒီမှာယူမလားကြုံးမလားထားယူမလားထားမယ်တော့ကြုံးကြုံးကဟုတ်ကြုံးထားရတယ်ရှိတယ်ကြုံးမလားကိုကြည့်ထားယူမလားတော့ယူရောယူပြီးပါကိုကြီးထိုင်မကယူမယ်ဗမာဗမာထိုင်မကယူမယ်ဒါယူမယူနဲ့မင်းကလည်းကိုဦးမယ်ဟောဂျာသာကြီးတလုံးဆယ်တော့ဟောပိုင်မကျော်ပါဘူးနော်နောက်ထပ်ယူမယ်2000နဲ့ကိုကြီးမရတော့ဘူးတဲ့မယူတော့သူတို့ကွာ1000လို့ယူလိုက်ပြီချင်းကဲကာကြည့်နေတာပဲဆက်ကိုရအောင်ပါကွာ
ကီလို7နဲ့ဆိုတော့ဝေးတယ်ကိုကြီးကိုရိုကြီးများတော့ကိုရိုကြီးဒီလိုက်လားဟိုလိုက်မလို့အေးမိပါဦးခန်းကြီးကကိုကြီးတော်ပြီးတက်ပြောစောတာအမမြန်မာဘက်ကလိုချင်တဲ့လူရှိမှကိုဟာမှမြန်မာငွေတသိန်းနဲ့ယူမယ်တဲ့အမအပေါ်မှာအဲ့တသိန်းလိုချင်စီးပြီးပါဟုတ်ဟုတ်တယ်ကိုကြော်သေးရနော်ကဲ7 on နော်ကဲကြော်လာပြီနော်ကဲတမတ်နိုင်မချအိုးပေါင်းပါလေကွာဟုတ်လားကဲကျားတော့တမတ်တာဝိုင်းနော်အဲ့7မှာကဲနေရပြီပါလားအဲ့ဒါမှမရတော့ဘာလဲဟုတ်တယ်ဟုတ်တယ်မာရီစင်ကြောင်းနာ900ကိုယုံလားကျန်တော့900လားကိုကျန်တော့900ညနေမနေ့ကွာတမက်ကွာပါပြီတမက်ကွာပါပြီနော်ကဲ8 7မှာနော်ကဲကိုចောင်းသားအကြောင်းတစ်လုံးမှားတယ်နော်9 7မှာအိုက်တမ်ကြိုက်လေပေါ်လာကျော်တီဟာနဲ့မျိုးချစ်ဒီဘယ်ကြောက်လဲမသိဘူးလေ။ဟောဘေးမှာဘေးကြီးပဲလှုပ်တယ်တဲ့ကိုကျော်တီဟာမှာချားရီပေါ်လာ။ကဲ9 7မှာနော်။ကဲရာသာကြီးကိုကျောင်းโอ้โอคุณญาตรีอ่ะเดี๋ยวคุณโรจิอ่ะซ้าเสียล่ะบัวมาไม่มีอ่ะตับป่วยล่ะโย7 9มาเนาะคุณโรจิอ่ะซ้อเนี่ยပြောတယ်หนองด่าไม่ย่าจ๋าบาเนี่ยเว้ยบาเนาะกูจ้องซ้าซะเป้นี่ก็ใส่ได้จ๋าจ๋าจ๋าพันเดียวจ๋องลงๆๆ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 
我这好像一个人发的。我也没慢慢得有了。俺有吧，俺有，俺没得有。没得有，他不在那上有吗？没得，他那没得呢。三位奶们，那国奖三百吧。太辛苦了。不好，太辛苦给你。我搞满了。Okay, 97 ano? Kino sabi ba? Ah, Bobby! Eh? Ah, kong mo ay kwa. Okay, chiya me. Oh, kong mo ay kwa. Oh, sabi ka lang. Shay ba ba? Let's have him, man. Okay, join so in. Sabi ka lang, yuyo wa, diya tayo. Hey, sabi lang, sabi, sabi, sabi. Maji na maala kwa wa, no. Lai po mo lwero ba. Lai po li o ting, ucha, sabi ka. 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 Sabi ka.来三万嘛？给涨了出来，那现在一涨了，叫价了嘛？好嘛的吧？看这嘛，恁敲口嘛，来谁了？我们呀，好得了。贵的嘛，属于亚美国呀，贵的嘛，属于。阿嫂了，阿嫂。贵的嘛，属于那个，哇，这就是有价的。就拿来嘛，来六年了，我好像就为了呀，修的，可能俺们来的，我们不干了，休假。给回一百了，三百来万了，阿松龙，给三百来万，不涨啥？阿松龙，阿松龙，下一年可以。水鱼啊，那这几个可多了，家人。阿松龙，阿松龙，阿松龙，阿松龙。
ပဲကောင်းတယ်လို့နံပါတ်ချက်တက်ချင်းနဲ့ပြေလုံးတွေကွာဖြစ်ပေါ်နေတာတန်းနေပါဆောင်းလာလို့ရတာကျောင်းကြီးကတော့မင်းကမင်းကဟုတ်တယ်ကွာလေလုံးနေသူဖြစ်ပေါ်ပါမအောင်သူရိုက်ပေါက်ကလဲသွားပဲရှိဟာတော့ဟုတ်လားကဲကောင်းကွာဖိနှုတ်ကလည်းထောင်ထားတာကြီးဟိုမကြီးอ่ะဩသူကပမာဒီတဲ့တော်မှာဆက်ချင်းပူတော်ကောင်းနေတယ်လို့ပနဲ့ကြီးနဲ့ကိုဆက်နေနှစ်ထပ်ကြီးနဲ့ကိုခဏကြီးနဲ့နှစ်ထပ်တွေပေါ်တော့ဣကြနေကဲဇာသာကြီးကောင်းပါနော်ဒီတိုင်းမှာပိုးတွေကောင်းမယ်ဆိုကြီးလို့ကောင်းပါဗောလို့နောက်ကိုထောက်တာနောက်ကိုနာမည်ချမ်းနောက်ကကြည်အောင်ထောင်တာလေအေးကဲရာသာကြီးတမတ်အေးကဲကဲတမတ်ဆိုတဲ့နေနေအောင်မဟုတ်ဘူးစက်ကိုရေးမရတော့အားပေးနေပါလေကျူအောင်တက်တက်အဲ့ကဒါကောလေအားပေးရတာလို့လိုက်သေးသေးလို့ပါကိုကိုကြီးလာပါနေပြီတော့ပုံပြောတဲ့လူကကိုရင်းမေးပဲပြောတယ်ကျတဲ့လူကပြောကြတယ်ပြောပြတာသူပြင်လို့နေဟုတ်တယ်လို့နေပါလားကျတော့ကောင်းလို့ရှယ်ရရတယ်ရန်တိုင်းကိုလာပြီးတော့လေရှိသေးလားကိုတို့အေးလို့ယူဖို့လားကိုတို့ကြည့်ရတယ်လားတော့ပါလို့ဒီကတို့ကမြားလေနည်းနေရာမထိုင်လေဆိုအဲ့နေရာမထိုင်နေကဲလက်အိပ်ပါနော်ကိုကြောင်းစားပစ်ကဲနောက်ကိုထောက်ထားတယ်ဒီနောက်ကောင်းတယ်ကွာကောင်းတယ်ကွာထိုးရတယ်အေးဇာသာကြီးပေါင်းပါနော်စတမတ်ရှင်းမဲ့ပါဒါဆိုရင်တော့ဟုတ်ရပါရောနော်ဒါစတမတ်ဆိုဟုတ်စတုံးမတ်ခဲဆိုရင်ဒါဟုတ်ရပါရောဘယ်ဘယ်ရောက်နေလဲပိတ်တိုက်ကြည့်ရဒီလိုကပြောလိုက်ကထိုးပြန်ပြီကွာကိုเจ้าရှင်ကောင်းပါလေကွာစားပစ်ထိုးကြဇာသာကြီးကိုเจ้าရှင်ကောင်းလေးပဲဒီကိုပေါ့ပြီခေါ်ချိုးပေးမယ်တဲ့ကိုတို့ကြီးကမယူတော့ပါဘူးတဲ့ကိုတို့ကြီးတင်ရတာဟာတင်ဦးတယ်လာခဲ့ရောက်လို့ပေးမယ်ခဏဖွားလာကြဟုတ်တယ်ကြတယ်ဝေးသူခွားကြီးနဲ့ခဏနဲ့ဆိုရဖွားတော့ပေါ့တယ်အေးဝါမနော်ရှင်းမဆက်တမမှာဘုရင်ကြောင့်အမန်းဆောင်စားနေဖြစ်ရူထိုးနဲ့ကအထိုင်းကိုရေးရှိဟုတ်တယ်ကိုညာရူထိုးနဲ့ကရေးရှိမှာကိုကလိရောရူစာပစ်တွေကနဲ့တိကျကောင်းပါတော့နှစ်ခါဆွဲတာကြီးအမီရောဂျန်လည်းအမီပဲကဲပြီးပြန်ပြီနော်ဩဘတ်ချာကောင်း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 အေးဝါမနော်ရှင်းမစတမပါတို့ဒီကစကားပြည့်ပြည့်ပြောတဲ့ကိုတို့ကြီးကတို့ကြီးပြောလိုက်ဘာဘက်ကရှင်းပူလာပေးဦးဘာဘက်ကရှင်းပူလာပေးဦးလက်ကမရှင်းနဲ့ဘာမှရှင်းဟေးတောက်ကြီးပါတောက်ကြီးဘယ်လိုတောက်ကြီးလဲဘယ်လိုတောက်ကြီးလဲတဲ့နိုင်ဝါမနော်ကိုမစတမပါအတန်လေးကတော့ထွက်လာကုန်ပြီကိုတို့ကြီးတယောက်ပဲကျွန်တော်ပြောပါကြာတရားခိုင်းပါကရှိတဲ့လူကအကုန်လုံး live ပေါ်ထားရလာခဲ့လားကျွန်တော်ကပုံပြမယ်လို့စုပ်လို့ဟာ
ဟုတ်လားလေလားလို့ခါပြန်ကုန်းလားကိုချားလာများလေကိုမေတကယ်ယူမလားစမနေလားချားလာတယ်ဟောရောင်းဆက်ယူမလို့အကုန်လုံးကြီးလာလို့ယူမဲ့လူတွေယူမဲ့ဆိုရင်ကျွန်တော်စုခိုင်းလိုက်မလို့ကိုတော့ကြီးရပါစုခိုင်းတယ်ကောတော့တရားကိုတပတ်ပြီယူမဲ့ကွာတဲ့ဩကိုင်းမင်းတော့စကားမဆုံးသေးဘူးယူမဲ့ဆိုတဲ့လူကယူမဲ့ဆိုတာကြီးပဲမတူကမရအရင်ဆွဲထားတဲ့ဟာနဲ့သူနည်းနည်းသူသူရပြီရှောက်អော်မိတာလို့ကဲကိုမဆက်တမှာပါနော်နှမတ်အတာနဲ့ခိုင်းရတော့ဥဆောင်နေပါလေကဲနောက်ကိုထောက်ထားရနော်အထောက်ချင်းတွေမှန်နေဝေးအဲ့လိုပဲထောက်အောင်အဲ့လိုထောက်တော့အဲ့လိုရိုက်ပါပဲစေချင်းအားနေနေတယ်ဗျာချင်းရနော်နာမည်ကဘောတွေဟာအမှန်ဆိုရင်အထိုင်ကနေစေရင်မိနိုင်တယ်သူကငြိမ့်ဒီဘောက်ကျောက်လာများနော်ပြောင်းသွားရပြီးရမှာလားကိုကျော်တရားကမင်းနှုံးနဲ့ဘက်ကလားတဲ့ဟုတ်တယ်တဲ့ကဲဇာသားကြီးနောက်ကိုထောက်တာနော်နာမည်စေဟိုဟုတ်ပါတယ်မင်းနှုံးကတဲ့ကဲကိုမဆက်တမနော်ကိုကျောင်းသားဆက်ပြပါဟောကတော့ဘာလဲဟောကောင်းလိုက်တော့ကဘလို့ပုတ်တာလဲမြင်ပါဦးနော်ချစ်တာဘာမှမဆိုဘူးဘာမှမဆိုဘူးတိုင်းတော့ပြည်တော့ပိုင်းတစ်ခါမှာကျန်တော့လို့ရတယ်အေးတော့သူထောင်လိုက်ရတယ်ကြည်ဦးဟဲ့ဆရာဟောကောင်းတယ်ကွာဇာသာကြီးရှိကိုထောက်တယ်တိုင်းကောင်းတယ်ဟမ်ဟုတ်တယ်ကွာပိုက်အဲ့လိုမွေးရတယ်သူပုံမှန်ခြေဆိုရင်ဒီပါစားဆိုရင်သူတော်လဲသူတို့ဗမာပြည်သားတို့ရဲ့စားပွဲတွေတော့ပေါ့ဒီနေ့အတိုင်းနေရိုးရိုးထိုးလေးမှသူနည်းနည်းကလိရောလဲအလုပ်ရှုပ်တယ်သူတို့ပေါ့ကျောင်းစကေကပ်ပြီးတော့ကြာမြင်တယ်။ကျောင်းသားကတော့နိုင်မဲကျောင်းနောက်ကြည့်ပဲထောက်တာ။ကဲ၊ကွာချင်းတစ်လုံးကြည့်မယ်။ကဲ၊ဆယ်ချင်း။ဆယ်ချင်းရတယ်၊ဆယ်ချင်းရတယ်။ဩော။ဒီမှာ။ကဲ။ဘယ်ကလိုက်လဲမကွာ။ဩဟုတ်တယ်ဟုတ်တယ်။ဆယ်လို့ကြောလိုက်မရပါဘူးနော်။ဒါပဲအဖိုးကြီးကတော့ဒီမှာစကားပြောမယ်တဲ့။အရှင်ကဘာမှပြောမနေနဲ့။အရှင်ကဥောက်ကတ်ထားမယ်တဲ့။ဟုတ်တယ်ဟုတ်တယ်အဲ့လိုပဲဖြစ်နေတယ်။ထောင်ကျော်မရပါဘူးနော်ဆယ်ကျော်လဲထောင်ကျော်ရရဆယ်ကျော်မရကရှီလေးဖြတ်ချုပ်ကြဩအဲ့လိုဆယ်ရကျော်မရဘူးကျော်လာမရဘူးကိုညာတို့စီလာခဲ့ဩနဲ့ကိုကျော်တရားไหนแล้วลูกพี่ครับ315เนาะ315เนาะเอาข้าวโจ้2ใบเนี่ย13นะพี่แต่กูหาข้าวโจ้นี่ต้องไปกูไปรู้ยากกูข้าวโจ้อ่ะแหละก็หอกย่องนี่แล้วเหรอเต็งนี่เดี๋ยวกูขึ้นน่ะอีดิมเนี่ยหัวกะตาเนี่ยซาบิกก็ไม่ป่าวဒီကကသာပေါ့ရင်ပေါ့စတမတ်ကူးမှာပါတော့ဟောဝဲဝဲဟေးဝဲမှာကျကူးမှာစတမတ်နော်ဒီတလုံးလောက်ကိုเจ้าသားဘက်ကသာအမတ်မလာတလာရေးပေါ့လားရေးရေးအမိကြီးကွာဟောဘုံမပေါ်နဲ့မသိဘူးနော်ငါကြီးထားလိုက်ရတာမကြောက်နဲ့ခေါ်ကြိုးနှစ်သိန်းနဲ့ကျွန်တော်ဘယ်ရပဲနိုင်နိုင်ပဲကျွန်တော်နိုင်ရတယ်ဘယ်နိုင်နိုင်ကျွန်တော်တမတ်လောက်ကွာရင်တော့မသိဘူးကြီးကြီးကြီးကြောင်ဘာလို့ရလိုက်ထားလိုက်ရပြောလိုက်လိုက်ထားလိုက်ပါပြည်လိုက်ပေါက်ပြန်ပြီလို့ကောင်းပါနော်ကြောရင်ဆိုရင်ပါဖိနှုတ်စားပကတော့ဒီကျောင်းသားယူထိုးရတယ်လို့အလှကြီးပါဗျာခြေလုံးလေးကပိုက်ပေါ်လေးမှာလှဲ့ပြီးတော့ဒါလေးကိုကြာဟုတ်တယ်ကိုချင်းစင်မရှိဘူးကိုပေးလို့လည်းရတယ်ကဲဒါပွက်ရောက်ပါရင်နော်စံနံပါတ်73ပဲခင်တမတ်ပဲကျန်တော့ကောင်းတယ်ကွာထိုးရတယ်လို့ဆိုစားပစ်စကားပြောပါဒီထဲမှာစားပစ်ရဲ့ချင်းစင်မှဆိုရင်အချင်းဆန်နဲ့ဆိုတော့တော်တော်လေးနည်းနည်းလေးဒါသာကြီးလည်းနည်းနည်းဟိုတာပြောလဲရှိနေတယ်လို့ခံစားရတယ်သူစိတ်ထဲမှာသူကြည့်ရပိုင်းနေနဲ့စားပြီးဟိုထိုးတီးတို့ဆိုတော့သူ့မှာမနေလိုက်ဖမ်းတယ်
กระทู้ใหญ่เนาะตะลุกเปิดไฟมิจ่อบ่เนาะกูไม่เอาดีหน้ามามาตู้โหเมล้วนจี้เลยกูก็ช่างว่ะพี่โหกูไม่มาบันเนี่ยประสันทุ่งนี่ปากกอแล้วมาเลยกว่าไม่เอาไม่เอาฮะกูฮะเบี้ยวเนี่ยจอดีอ่ะนู้ชิดูด้วยเวมาเด้ว่าเราก็ได้เด็กกูตัวพี่เด็กกูตัวพี่เด็กกูไอ้เอาบัวพี่ตัวไอ้กูว่าตัวยังไม่กันหนีไปมาแล้วมิวแค่ไหนก็มาได้เนี่ยตัวประมาณนี้มาแล้วอ๋อได้กงวายเนี่ยมาได้ไม่ใช่ตัวแค่ไหนก็มาได้กงวายตัวคิดกงวายบ่แกตะลุงโฉดอ่ะเอ้าเฮ้ยมอไซค์มอไซค์โอ้ก้องน่ะบ่โเดี๋ยวซาวิชัย9ป่วยป่ะเนาะ5แมตช์2แมตช์ปุญญาတော့13แมตช์เองสอเนาะดีกว่ามาสอประมาณ15แมตช์เองสอจ้ะตะลุงยอดไปตะจิโอตะจิเปิดละบางบียาน้องพูดละยังพูดลาไปบ่เออเออตีตาพี่ดูไหนหมดอาหน้าหมดกอกไล่ตาครูดูจิอ่ะครูดูจิอ่ะกูยังไม่อยู่เด่นเนี่ยอาหน้าหมดกอกไล่ตาลงเนี่ยพอดีเออก็ทําละงาเตะปกิกုံตัวพี่ล่ะตะนั้นดูอย่าบ่าวตัวโตโลไม่ย่ารออูกัวไอ้ตื้อโหลอ่ะลงอ่ะไม่ย่ารอดาเด้ลงอ่ะก็เบี้ยมาเว้ยอะโลเว้ยไล่ไปซ้วยเนี่ยตัวอะโลเว้ยหลุดออกดิจริงโหลไม่หลุดออกอูเด้ไปเด้ต้องลงอ่ะนะก็ไปดาตัวดิไม่จกไปดาตู้อ่ะมาเนาะมาบ่ล่ะก็ซาวิชัย9ด้วยป่ะเนาะลูกชิ้นด้วยมาซุบไปแม้ยอไปแม้กระดูกจี้เอ้ลูกกระดูกจี้เดี๋ยวจอตั้วสายเนาะก้องเลยกว่าน่ะชิ้นลงท่องวันดูปอกจ้ะไอ้นูตู้ก้องน่ะเลยมั้ยตัวท่องท่องไปได้เบยโหราแล้วพี่นกก็เลยตะแกญ้อจีนนี่ก็ตีเลยฮะไปขอบจัวว่าเนาะอ่ะสวัสดีสวัสดีมื้อนี้มาชมบุรีมาวายนี่ก้องน่ะล่ะลูกดูแล้วล่ะขัดจ๋าโหบัชโลเลยชอบก็ดิบอกก็บลูทุบออกมาตรุก็ไม่ดีแล้วไม่ปอกดอกเลยก็โอเคก็ชี้เสร็จแล้วเนเน่หลัวชี้ไม่เสร็จนะโอเคก็ชี้ตะราเลยอชี้เสร็จแล้วซาบก็กับผมมาตั้วมาส่วนนัมเบอร์6ทูบอสมีแม่นๆอ่ะไม่มีจ้ะจะลงล่ะมีอ่ะดิกว่าจีนนี่ဆိုတာ10มั้ยบ่ตุ้ยแต่ละตะลงมั้ยนัมเบอร์จ้างแล้วซวยจีนอ่ะจี้ออกมาจี้ออกไล่ดิคือใจเชื่ออ่ะจี้ล่ะเอาเซวอ่ะไม่รู้ก็เซนมากูมาบ่แม่นว่าดีๆว่าไฟเตอร์อ้าแน่เลยแหละหมอกูจ้องซ้ายสิบ่าตองสุสุบองซ้ายบักก็เราละปอกตองลงละปอกกูยูโทตองละปอกเนาะโอเคตุ๊ชี่อ่ะปอกเนาะแล้วเดียวเสร็จไม่เจอเนี่ยดีมั้ยนะฮะกูอย่ามาอะไร
น้องแผ่อะไรครับน้องแผ่ดูจิตทงนะสองเท่าพี่สมัยห้าแม่ไม่ใช่พุงนะทองเอาอีกห้าไปไปสิสองเท่านะพี่โอ้ตาตาจีเนี่ยส่วนเนาะพี่ก็กองเลยนะดีบัวมีว่าเล่นไม่จีโอ้แกกูแม่สนามวะเนาะตะลงเกมอ่ะจองซาไปไม่ชัวร์ไอ้ดอมเองไอ้ดอมกูเองไอ้ดอมไอ้ดอมแกพี่น้องซาไปวะเนาะเราสู้ลงกองมาเนาะก้อนหนึ่งว่าบองเข้ามาเนาะเก๋เสร็มาเส้นมาพี่ลาวีเนาะไหนจะจะลงพ้องต่อไปเลยชอบเอาอันนี้เลยชอบชอบชอบเอาอันนี้ชอบเดียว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 ชอบเดี๋ยวเราลีลองอยู่เรามาลองลีลองลีลองเดี๋ยวมาว่าก่อนหนึ่งวันเดียวเดียวเซมันเซมันไอ้สามร้อยห้าร้อยไม่ใช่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 ครับตบเลยอ่ะพี่อุ้มล่ะสร้างจังนะแล้ววางๆปั๊วจังดิกองนี้ก็ตะลงไปชื่ออ่ะมั้ยเนาะโอเคเสมาเสนมาครับจองมาตะมัดหลอกตะไล่เอาเนเนอเปียงเล็กๆเนี่ยขึ้นไหนมั้ยชื่ออ่ะมั้ยเนาะตะมัดหลอกตะไล่เหรอจองเล็กๆจี้อ่ะปวยแล้วสู่ตัวเฮ้ยเลยมาเลยยาดาจีเฮ้ยยาดาจีตะลงเสไล่ไปเนาะตะลงเสไล่แกเปียวเองโซยเนี่ยเว้ยยาดาจีตะลงเสไล่ไปสัตตมะสันนมันเนาะมัดดูตัวเองเนาะကတိက2000ဘာမှမဆိုဖြစ်သွားနိုင်တယ်2000ဘလောက်လဲဟမ်ရစ်တဲ့အောက်ဘယ်ဟောတူအောက်ဘောအောက်ရပွားနေတယ်2000 2000လားအဲ့ဘယ်ဘာကုန်းလဲဘယ်အခုရ2000ကျော်မယ်2000ပေးမယ်ဘယ်ပွားနေမလဲဘယ်ဘယ်ဒီမှာတော့ကျောင်းမှာချမ်းပါရချမ်းပါရယူမယ်တော့တော့ပြည့်တယ်ဟာဘိုးဘယ်ဘက်နေမှာရှာနေမှာအရင်လောက်စင်းရဲ့ဘာဘလို့ရှာနေတာလဲဘယ်မှာလဲဘယ်ကြောင့်လဲပြောလိုက်ဘာကြောင့်လဲပြောလိုက်ကဲဘယ်လိုမျိုးကိုကြည့်မြောက်လဲဆရာတော်ကဲစတမစနမပါနော်ဂျူစင်းလားစနမတူတယ်မစင်းပါဘူးဘယ်ကြားနေကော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 Quack! Hey! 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 Get going up here, though. Get going up here, though. No, Maholo is in. Yeah, come on. Go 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 on.我呀我那龙啊那龙桶啊罢了没有几个人啊是不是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 
Kau di dalam. Kau cuci nak aku lagi nak kau. Ah, kau ini. Jangan lagi dah. Jangan lagi kau ini terlalu banyak. Nai mak. Ini jam tu, jam tu. Kau ini terlalu banyak. Ini macam mana? Nai mak, nai mak ini. Kau ini terlalu banyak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 .ก็ไหนแม่เจ้าเราอีว่าดีเล่าไรกี่มีอยู่ไรพี่น้องนะดูพี่มาอยู่ไรนะท้องนะท้องพี่อยู่นะครับพี่น้องชาวไทยนะครับหยอดนะครับกูเจ้าได้หรอพี่ได้ได้ได้พี่นะก็เปลี่ยนเกมหรอสองเกลียการได้พี่อยู่การได้พี่กูยังไม่รู้สิบสองเท่าบรรยากาศที่นั่งสนามเจ๊ไลฟ์ว่าอยู่เลยกูอยากอยู่ไปเจ๊เนี่ยกูมาเบี้ยงกูเนี่ยส่วนกูอยากดูงานอะไรมากเลยเซตมาเซตมาเนาะมาดูไลน์เนาะบางส่วนพี่ตัวไหนมาเลยสิบเก้าสิบสองสิบเอ็ดต่อสิบสองครับอาศัยเกมรับล้วนๆกับยาสาวมอเตอร์ไซค์มอเตอร์ไซค์นะห่างไม่ได้เลยมอเตอร์ไซค์มอเตอร์ไซค์ไม่หวังจะทำยังจะทำยังจะทำจะทำเราไม่รู้จะทำเราคนต้องปิดแต่ไม่รู้จะทำกินเข้ามาได้กินจะกินจะกินหายไปเสร็จแล้วกูหลับกินเราซาเป็นถุงแล้วส่งเราย่างซาโอ้เว้ยว่ะเนาะเรามาจีโร่ปงมาช่วยหน่อยเพราะเราทำพี่นี่ไม่มาที่เขาเลยน้องเดี๋ยวเสร็จน้องไปไหนเอ้าหายเยอะน้าเลยมึงรวยพี่รอน้องมีอะไรเราดีน้องเส้นนั้นมาดูอ่ะมาว้าน้าเลยมึงรวยละโอ้ยลูกเควายนะไม่ใช่ใจเดียร์ป่ะเชื่อพ่อพี่เนี่ยเอาใจเดียร์เอาใจเนี่ยเอาล้อฮาไปเลยทีหลังนะจังหวะนี้เราอยากยังไงส่วนนายนายลุงลูกเบลูอย่างเนาะจูเลียมิชิเกษตรีว่าแต่คนนั้นลงตัวนายลงตัวเปล่าเลยอ่ะลงมีอะไรแต่กลับมาได้จริงจริงตัวยีนเอาไว้เดี๋ยวกูดูยีอะไรยีนี่คู่ในวีลูกกลับมาได้ยีเขาในเนี่ยเราเพิ่งสุดยอดไปคนนี้เลยครับโคตรยีเขาดีเฮ้ยลูกเกะเสด็จมาบ้างมัดกันหรือเปล่ามึงแบบพี่น้องข้างจีนเนี่ยจับไปกันละยาสาเส้นมาดูตัวพี่เนาะเราไปเจอได้ตรงนี้มาพิสูจน์ตัวอะไรเนี่ยอยู่เนี่ยเมื่อคืนเนาะเนี่ยใครไม่ยอมอยู่ดูที่ใจยาวเวลาเนี่ยมาดูเลยจ้าเฮ้ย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 โอ้ไม่ต้องทำอะไรดีก็เนี่ยประกาศเนี่ยเนาะยาดีตัวเมียเราดีพี่เนาะดูอ่ะพี่เลยมาตานี่ดูแลเนาะมาเลเวจินเนจเรียนมาตู้ชี้ใจเนาะพี่น้องก็ไปพี่ดูอ่ะทราบกันได้ไปรู้พี่ดูก่อนหน้านี้เชี่ยใจเนี่ยพี่น้องก็จูมิสิโอ้โหแต่ตู้นายกูนายไม่ได้ลงเกงอยู่เลยกูว่าเมียมาตานี่พี่น้องชีไปทัวร์มาไปได้เฮ้ยโอ้โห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 โอ้โ